ဟုတ်ကဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်ချင်းသူတော်ကောင်းများအားလုံးနဲ့ဂုဏ်တော်ဂါထာတော်မန္တန်တော်ဒီကိုရှုဖတ်တဲ့ဆဲပူဇော်လို့သောကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ BPL YouTube Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်ဗမောဆရာတော်ကြီးမိန့်တော်မူခဲ့တဲ့ဖယားဂုဏ်တော်များများပွားပါဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်ပြန်လည်ဝေမျှပေးခြင်းပါတယ်ခင်ဗျကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအနေနဲ့လည်းအခုလိုမျိုးတရားဓမ္မနဲ့ပတ်သက်တဲ့စာပေအကြောင်းအရာတွေဂုဏ်တော်ဂါထာတော်မန္တန်တော်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားတယ်လေ့လာပြီးတော့ရုပ်ပတ်တဲ့ဆဲပူဇော်လှူဒန်းလိုတယ်ဆိုတဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအနေနဲ့လည်းအခုကျွန်တော်ဝေမျှတင်ဆက်ပေးနေတဲ့ BPL YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ပေးသွားပါဦးနော်ကျွန်တော်နောက်ထပ်အသစ်တင်ပေးသွားမယ့်ဗီဒီယိုတိုင်းကိုမလွတ်တမ်းကြည့်ချင်တယ်သိချင်တယ်ဆိုတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအနေနဲ့လည်းဘေးကခေါင်းလောင်းလေးကိုပါတခါတည်းတီးပေးသွားဖို့ကျွန်တော်အနေနဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းများအားလုံးထံကိုမေတ္တာရပ်ခံရင်လေးစားစွာနဲ့တည်င်းကောင်းပါအပ်ပါတယ်ခင်ဗျာဒါဆိုတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းများအားလုံးအတွက်ဖယားဂုဏ်တော်များများပွားပါဆိုတဲ့ဗမောဆရာတော်ကြီးမိန့်တော်မူခဲ့တဲ့အကြောင်းအရာလေးကိုကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်ပြန်လည်ဝေမျှတင်ဆက်ပေးပါမယ်ဖယားဂုဏ်တော်များများပွားပါနေ့စဉ်ဖယားဂုဏ်တော်ကိုးပါးကိုပွားများရတယ်အဲ့ဒီလိုဖယားဂုဏ်တော်တွေပွားများရင်ဖယားတတ်တွေတည်ထားတဲ့ပုဂ္ဂိုလ်ပေါ်ဖယားတတ်တွေကိန်းလာတယ်အဲ့ဒီလိုဖယားတတ်တွေကိန်းတော့ဖယားရဲ့ဘုံတကိုအာနုဘော်တွေလည်းတပြည့်ပြည့်ကူးလာတယ်ဘုံတို့နှစ်တည်းအချိန်ခါကကာလတစ်နှစ်ပြောင်းသွားတော့သိဗ္ဗံဤအရာနေကဟိုးတက္ကိဏရက်ကနေတပြည့်ပြည့်ရပ်ပြီးတော့ဒီဘက်ပြန်ပြောင်းလာတာကိုနှစ်တည်းလို့ခေါ်တာပေါ့ကဘာကြီးကနေကိုပတ်လဲနေတာအဲ့ဒီလိုအချိန်ခါမျိုးမှာဒီကဘာပေါ်မှာရှိတဲ့လူတွေနတ်တွေမြမာတွေတစ်ပင်တောတောင်ရေမြေတွေလည်းဥရုအလိုက်နေရဲ့အပူချိန်နဲ့လိုက်ပြီးတော့ပြောင်းကြတယ်အဲ့ဒီလိုပြောင်းလဲသလိုတက်ရှိတော်ဝါတွေကဘာပြောင်းရလဲဆိုတော့အကောင်းဆုံးကနှစ်တင်မှာဖယားဂုဏ်တော်ပရိစိတ်တာမေတ္တာပွားတာအလွန်ကောင်းပါတယ်ဥပမာအားဖြင့်တန်လိုက်တုံးကြီးနဲ့ရိုးရိုးတန်လေးအတူထားလိုက်ရင်တန်လိုက်တုံးကြီးတဲ့ကတန်လိုက်ဓာတ်တွေကရိုးရိုးတန်နဲ့ကူးသွားပြီးတော့ရိုးရိုးတန်လေးပါတန်လိုက်ဖြစ်သွားတယ်ဖျားဓာတ်တွေကိန်းသွားတဲ့အတွက်သေတောင်မှမပုတ်တော့ဘူးရှဟန္တာများပရိနိဗ္ဗာန်ဆံရင်မပုတ်တယ်လို့ဖျားဂုဏ်တော်ပရိစိတ်တဲ့ပုဂ္ဂိုလ်များလည်းသေရင်မပုတ်ဘူးဘလောက်ကြာစိတ်ရမလဲဆိုရင်အနှစ်20စိတ်ရမယ်ဖယားဂုဏ်တော်ကိုအနှစ်20ပတိစိတ်ရင်ဒီကန္နာကိုကြီးမပုတ်တော့ဘူးအဲ့ဒီလိုဘုံတကိုကြီးတယ်မြတ်စွာဘုရားသခင်ရဲ့ဂုဏ်တော်တွေကိမ့်သွားလို့အဲ့လိုဂုဏ်တော်တွေကိမ့်သွားတဲ့ပုဂ္ဂိုလ်ကဖြစ်လျာဘဝတန်တရားမှာလဲဖယားဓာတ်တွေရဲ့အရှိန်အဝါကြောင့်မြင့်မြတ်တဲ့အမျိုးအနွယ်ဖြစ်မြင့်မြတ်တဲ့စီးစိမ်ဥစ္စာနဲ့ခံစားရပြီးနောက်ဆုံးနိဗ္ဗာန်ကိုမြန်ရတယ်နိဗ္ဗာန်ကိုမြန်လိုချင်တဲ့ပုဂ္ဂိုလ်သည်ဖယားဂုဏ်တော်ပတိစိတ်မေတ္တာပွားဆိုတာကလည်းမေတ္တာဆိုတာအမျိုးမျိုးရှိတယ်အမျိုးမျိုးရှိတော့အကျဉ်းချုပ်ဆိုရင်တော့ကျမ်းမာပါစေချမ်းသာပါစေလို့ဒီလိုပွားရတယ်တိရစ္ဆာန်လေးတွေကိုမြင်ရင်ခွေးဖြစ်ဖြစ်ဝက်ဖြစ်ဖြစ်ကြက်ဖြစ်ဖြစ်ငှက်ဖြစ်ဖြစ်ပဝတ်စိတ်ပဲဖြစ်ဖြစ်တတဝါလေးတွေကိုမြင်ရင်ချမ်းသာပါစေချမ်းသာပါစေအဲ့ဒီလိုမေတ္တာပွားရင်လေဖယားဓာတ်တွေကဒီခန္ဓာကိုယ်ကိုကိန်းလာတယ်ဖယားဓာတ်တွေကိန်းလာတဲ့အတွက်အဲ့ဒီပုဂ္ဂိုလ်ကိုလှူတဲ့တန်းတဲ့သူလည်းပေါ်လာတယ်ပေးတဲ့ကမ်းတဲ့ပုဂ္ဂိုလ်တွေလည်းအကျိုးကြီးမားတယ်ဘယ်နဲ့ကြောင့်ဆိုတော့ယဟန်ပုဂ္ဂိုလ်များမြတ်စွာဘုရားများပိစေကဗုဒ္ဓများကိုလှူလို့ရှိရင်ရိုးရိုးအလှူကိုလှူတာထက်အကျိုးများတယ်။ဘာကြောင့်လဲဆိုတော့မြတ်စွာဘုရားရှင်
ပိစိကဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တွေကအများအားဖြင့်ဖော်ဝင်စားပြီးတော့နေကြတယ်အဲ့ဒီဖို့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ကလည်းလောကုတ္တရာစိတ်တွေဝင်စားပြီးဒီခန္ဓာကိုယ်ကမွေးကြိုင်သွားတယ်ဥပမာအားဖြင့်ရေမွေးပေါင်တာနန္တာဖြူစတဲ့အမွေးနတာကဲ့သို့ဒီခန္ဓာကိုယ်ကြီးကမွေးနေတယ်ဖျားဂုံတော်တွေပရိစိတ်ဓာတွေများရင်ဒီခန္ဓာကိုယ်ကြီးကသေလဲမပုတ်တော့ဘူးအဲ့ဒီလိုအကျိုးရှိတယ်တယောက်နဲ့တယောက်မေတ္တာတွေမပွားနိုင်ကြလို့ပြစ်ကြခတ်ကြတတ်ကြပုတ်ကြရိုက်ကြနှက်ကြတာမေတ္တာမပွားနိုင်လို့မေတ္တာပွားရင်တယောက်နဲ့တယောက်ကိုညီလေးတွေလိုအကိုကြီးတွေလိုသားသမီးလေးတွေလိုအောက်မေ့ပြီးတော့မေတ္တာထားရင်ခိုက်ရန်ဒေါသမဖြစ်တော့ဘူးခိုက်ရန်ဒေါသမရှိတော့စစ်တိုက်တာတွေတိုင်းပြည်တစ်ပြည်နဲ့တစ်ပြည်စစ်တွေဖြစ်ဘုံတွေကျဲစစ်တနတ်တွေပြစ်တာတွေမရှိဘူးဆိုရင်တိုင်းပြည်အေဂျင့်တာရတယ်တိုင်းပြည်နဲ့တစ်ကမ္ဘာလုံးအေဂျင့်အောင်ဖျားဂုံတော်တွေယူပတိတွေစိတ်မေတ္တာတွေပွားကြရမယ်အဲ့ဒါကြောင့်နှစ်တဲ့အချိန်ကမှစပြီးတော့ကဘာသူကဘာသားအလုံးကဖျားဂုံတော်ကိုတစ်နေ့3ခါအဖြစ်မနက်အိယာထတစ်ခါနေ့လယ်12နာရီတစ်ခါညအိယာဝင်တစ်ခါပတိစိတ်ပြီးမေတ္တာပွားကြပါမေတ္တာပွားခြင်းဖြင့်ကဘာသူကဘာသားနိုင်ငံသူနိုင်ငံသားကိုယ်စိတ်နှလုံးကျမ်းမာချမ်းသာကြပါစေဆိုပြီးတော့ဗမောဆရာတော်ဘုရားကြီးမိန့်တော်မူခဲ့တဲ့ဖျားဂုံတော်များများပွားပါဆိုတဲ့အကြောင်းအရာလေးကို BPL Channel မှာအခုလိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်လည်းအခုကျွန်တော်ဝေမျှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကအကျိုးရှိစေလိမ့်မယ်လို့လည်းအပြည့်အဝယုံကြည်မိပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲရပ်လိုက်ပါတော့မယ်ခင်ဗျကျွန်တော်ရဲ့နောက်ထပ်အသစ်တင်ပေးသွားမယ့်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြပါဦးမယ်ခင်ဗျ